တိုင်းနာလနကိုင်အဖွဲ့အစည်းတွေအားလုံးကိုအကျန်းဖက်အဖွဲ့မတရားအသိဉာဏ်တွေဖြစ်ကနေပယ်ဖျက်ကြောင်းပြောင်းစုလွတ်တော်ကိုစားပြုကော်မတီ တိုင်းနာလနကိုင်ဖွဲ့စည်းရအားလုံးကိုအကျန်းဖက်အဖွဲ့မတရားအသိဉာဏ်တွေဖြစ်ကနေပယ်ဖျက်ကြောင်းပြောင်းစုလွတ်တော်ကိုစားပြုကော်မတီ အမျိုးသားတန်းလူရင်းနဲ့ကိုပိုင်ပြဋ္ဌာန်းခွင့်အတွက်တိုက်ပွဲဝင်နိုင်မှုတိုင်းနာလက်နက်ကင်တော်လန်ရေးအဖွဲ့အစည်းတွေနဲ့ဆက်သွယ်တဲ့အတွက်ဖမ်းဆီးအရေးယူမှုအလုံးဟာတရားဝင်မှုမရှိကြောင်းနဲ့ဖမ်းဆီးအရေးယူမှုအလုံးကိုရှုံချကြောင်းကြေညာလိုက်တာပါတရားဝင်အာဏာသိမ်းစစ်ကောင်စီရဲ့မတရားတဲ့အမိန့်အာဏာတွေကိုဖိစံတဲ့ပြည်သူလှုပ်ရှားမှုစေဘယ်ဒီဆိုဗီရီယံမူးမှတ်မှာပါဝင်တ
Federal Democracy Pianzuji Tisaye Dwa. Do the God Joban Sangley Shijare, Diana Lena Gai Dolan Yi Pue Siri Alongo. Lena Swama Dantin Computer Look Bashiware. Pianzu Luto Kozabu Comedy, CRPHA, Kula Tamaga Sanya, Two Thunderman, Dada Sasago. အာနာလိုင်းစကောင်စီကနိုင်ငံတော်တစ္ဆာဖမ်းမှုနဲ့ဖမ်းဝရမ်းထုတ်လိုက်ပါတယ်ဒေါက်တာဆဆာကတော့မြန်မာပြည်သူတွေနဲ့တသားရဲ့ရက်တီလိုက်တဲ့သဘောဖြစ်ပြီးဆရာနာရှင်တွေကနိုင်ငံတော်တစ္ဆာဖမ်းမှုနဲ့စွဲချက်တင်ခံရတာဂုံယူတယ်လို့တုတ်ပြန်ခဲ့ပါတယ်မလန်19ရက်နေ့ဆရာနာရှင်ကိုဆက်လက်ဆန့်ကျင်ဆန္ဒပြနေတဲ့ပြည်သူဆန္ဒပြဝင်မြင်ကွင်းချို့ကိုလည်းဖွင့်ပြခြင်းပါတယ် လေးရနေတော့ကစစ်ကောင်စီရဲ့တပ်တွေကအကြမ်းဖက်ပစ်ခတ်လို့ပြည်သူများပြားတည်ဆုံခဲ့ရပြီးဆေးအုပ်ချုပ်ရေးထုတ်ပြန်ခံထားရတဲ့လိုင်သာမျိုးနယ်မှာတော့ဒီနေ့မတ်လ19ရက်နေ့မှာအောင်စေရဒရာအစင်းမှာရှိတဲ့ဒါစီတွေကိုရက်ွက်နေပြည်သူတွေကိုတနတ်ထောက်ထားပြီးဖယ်ရှားခိုင်းနေတယ်လို့သိရပါတယ်ဒီနေ့စစ်ကားတွေနဲ့မြို့ကိုပတ်နေပြီးရွှေပြည်သာဒရာအစင်းနဲ့လမ်းမတွေပေါ်မှာစစ်ဆေးမှုတွေ
ကျောင်းချုပ်ရေးကြီးညာခန္ဓာရတဲ့လိုင်သားမှာရှိတဲ့ရွှေပြောင်းလို့တမားတွေကဆရာနာတိမ်မှုကြောင့်နေရက်ကိုပြန်နေကြတာတရက်ကိုလူရည်တိမ်းတဲ့ချီရှိရဲ့လို့လည်းဒေသခံတွေကပြောပါတယ်အရင်ကစီစီကားကရှိခဲ့တဲ့လိုင်သားရရဲ့လမ်းမကြီးတွေကတော့အခုချိန်မှာလူသူကင်းမဲ့ပြီး၆ကတ်တိတ်ဆိတ်နေပါတယ်လိုင်သားမှာအကျန်းဖက်စစ်ကောင်စီရဲ့တပ်ဖွဲ့တွေရဲ့ပြစ်ခတ်မှုကြောင့်ပြည်သူရာနဲ့ချီတ
go. Another sitcoms here, Lena Kai Puriga, we are big hello. Tayara, Pansy, Kayara, she get a little tea about it.
အတီးပြုတ်လို့မရသေးပေမဲ့တဦးသိဆုံးနေလို့လည်းလူမှုကွန်ရက်ဆာမျက်နှာမှာပြန့်နှံ့နေပါတယ်။တနက်မှန်သူကိုသူတို့ကတဲဆောင်သွားခဲ့ပြီးသွေးတွေကိုလည်းစေကျော်သွားတယ်လို့လူမှုကွန်ရက်ဆာမျက်နှာမှာရေးသားထားပါတယ်။မန္တလေးမြို့ကရက်ကွက်အတော်များများကတော့ကိုထုကိုထတဲအိတ်တွေနဲ့ဒါစီတွေလှုပ်ထားတာကိုလည်းတွေ့ရပါတယ်။အခုမလ 19ပြစ်ခတ်မှုကြောင့်မျိုးသားတူတေဆုံးခဲ့ပါတယ်။အဲ့ဒီအမျိုးသားကတော့အသက်30ရှစ်နှစ်အရွယ်ကိုကျော်သူဝင်းဖြစ်ပြီးဆန္ဒပြမှုမှာမပါဝင်ပဲလက်ဖက်ရည်ဆိုင်ကနေအထွက်မှာတနက်နေ့ပြစ်ခတ်လိုက်ရတာဖြစ်ပါတယ်။ဂျိုင်းအောက်ကိုကြီးထိမှန်ပြီးလဲသွားတာအဲ့ဒီနေ့ကစစ်ကားရင်းနဲ့လမ်းပေါ်မှာတွေ့ရလူကိုပြစ်နေကြတာ။တရပဲထားပြီးမနေ့ကတကြိုလိုက်တယ်။MRTV ကတော့ကြေညာပါတယ်။စက
ခမလေးတုံညာတက်ကစစ်ကောင်စီရဲ့တက်တွေကညာတကိုးကျိုးကသူတို့ရဲ့ထိခိုက်ဒဏ်ရာရလူနာတွေကိုတွားရောက်ခေါ်ဆောင်စဉ်ငူတော်ခရိုင်ဘူးတုံမျိုးနဲ့မမှုကျေးရွာကအသက်50ငါးနှစ်အရွယ်ရှိစောတက်သူကိုတစားကန်ဖြစ်ဖန်စီခေါ်ဆောင်သွားခဲ့ပြီးစစ်ကောင်စီရဲ့တက်တွေကသူတို့နေထိုင်ရာတက်စခန်းကိုပြန်လဲရောက်ရှိနေပြီဖြစ်ပေမဲ့ဖန်စီခေါ်ဆောင်ခံရသူမမှုရွာသားစောတက်သူကတော့အိမ်ကိုပြန်လ
ဒီမှာနိုင်ငံတွင်းဟာဒီမိုကရေစီစံနာပြပွဲတွေမှာကြာဆုံးသွားသူတွေအတွက်ဂုံပြူစုတောင်းပွဲကိုတော့ရန်ကုန်မြို့တက္ကီတမြို့နယ်မှာမလ10ရက်နေ့မနက်ပိုင်းကပြုလုပ်ခဲ့ကြပါတယ်။အဲ့ဒီဂုံပြူစုတောင်းပွဲမှာကြာဆုံးသွားသူတွေရဲ့ဓာတ်ပုံတွေကိုကတ်ထားပြီးလာအောင်သူတွေကနှင်းစီပန်းတွေချဂုံပြူစုတောင်းခဲ့ကြတာပါ။ Mizzima TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆောင်မြော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။